တ်တမှာပဲတခါတယ်ဟိုကထုတ်မယ်အုံကထုတ်မယ်နော်အုံကထုတ်မယ်ဆိုတော့ဒီရှင်အလုံးကလေ average ပေါ့နော်မိမတွေအကုန်လုံးမှာ3လမှာပတ်လဲလောက်ဆိုလို့ရှင် cover ဖြစ်တယ်အဲ့ထက်ကြီးတယ်ဆိုလို့ရှင်လားကြီးပေါ့ပုံမှန်အဖြစ်တော့3လမှာပတ်လဲလောက်ဆိုလို့ရှင်လုံလောက်တယ်ရှင်သေးရင်တော့လေရှင်တအားသေးပြီးတအားမရှိရတဲ့သူတွေဆို2ခွဲလောက်ပြီး short လို့ရတယ်ဒါပေမဲ့ဟိုက3လမှာဆိုလို့ရှင်လုံလုံချုံချုံရှိတယ်ကြည့်နေရင်တခြားစိတ်ပူရမှာတအားကြီးရှန်ထွက်သွားမှာဆိုလို့နော်ဆိုတဲ့ခါကျတော့အခုမြစ်တို့ကဒီရင်ထိတ်ကနေ3လက်မှဝင်ချင်တော့တက်ပြီးတော့ယူမယ်နော်ယူမယ်ဆိုလို့ရှိရင်3လက်မှဝင်ချင်အဝိုင်းလေးဆွဲမယ်နော်ဆွဲမယ်ဆိုတော့မှရှိတဲ့စပူတစ်ခုကိုခောက်ပြီးတော့3လက်မှတစ်ချက်မှတ်လိုက်မယ်ရမလားနော်3လက်မှတစ်ချက်မှတ်မှတ်ပြီးပြီဆိုလို့ရှိရင်မြို့ဒါလေးပကနာဖောက်နော်ပြီးပြီဆိုရင်ဒီမှာဒီထိတ်ကလေးကိုတစ်ချက်လေးထောက်ထားကြည့်နော်ဒီမှာမြင်လားဒါဆိုရင်ရှင်အဝိုင်းလေးတစ်ချက်ပေါ်ထားတာပေါ့နော်ရှင်အဝိုင်းလေးတစ်ချက်ပေါ်ထားတယ်ပေါ်ထားပြီးတော့ခုမင်းစတို့ဒီအရှိမဆိုလို့ရှိရင်ခောက်ဟွာထည့်မယ်ဗာလဲချုပ်ရိုးထည့်မယ်ချုပ်ချောင်းထည့်မယ်ခောက်ရိုးနဲ့မသုံးချုပ်ချောင်းထည့်ပြီးတော့ကော်ချောင်းထည့်မယ်နော်ချုပ်ချောင်းထည့်ပြီးတော့ကော်ချောင်းထည့်မှဖြစ်တယ်တော့ကြောင့်မလို့ဒီအရှိကိုတောက်ထိုးလို့ရတယ်ပုံမှန်ဆိုရင်ခောက်ရိုးနဲ့သွားတယ်ဆိုလို့ရှိရင်ပြင်ကန်ကဒီမှာတန်တက်မဲ့လေဒီနားကိုခြိုက်နေစရာမလိုတန်တက်မဲ့ဒါခောက်ရိုးဆိုတော့အပြန့်ယူရမလားဒီနေရာမှာချုပ်ရိုးထည့်လိုက်ပြီဆိုလို့ရှိရင်ဒီရင်တစ်ခုကဟိုက်လို့ရတယ်ဒီနှစ်ခုကဟိုက်လို့ရတယ်ရင်လုံးလုံးသက်ပေါ်လို့ရတယ်ရင်တစ်ခုနဲ့တစ်ခုကြားမှာပို့ပြီးတော့ခွက်တဲ့ခါထည့်လို့ရှိရင်ရင်ပုံပို့ပေါ်ရဲပေါ့ကောဆက်မှာသဘောပေါက်လားဒီလိုတန်တန်းကြီးမဟုတ်တော့ပဲနဲ့လေတန်တန်းကြီးဆိုလို့ရှိရင်ကြာဒါမျိုးပဲလေနောက်တစ်လုံးစီဆိုလို့ရှိရင်အလယ်မှာတောက်လိုက်စားလိုက်တယ်ဆိုလို့ရှိရင်ရင်ကတစ်လုံးစီပေါ်တယ်သဘောပေါက်တယ်နော်တောက်ကိုဘာကြောင့်စားလဲဆိုတာမသိမှာဆိုလို့မဟုတ်လို့ရှိရင်ဘာကြောင့်စားလဲဆိုတာမသိပဲအလွတ်မှတ်ထားရင်မေ့ရောနော်ဒီရှိကိုဘာလုပ်မလဲတောက်တက်တက်ထိုးလိုက်မယ်မိရှိတို့နော်ထိုးပြီးတော့3စိတ်စီယူတယ်ဘယ်လောက်ယူလဲ3စိတ်ပေါ်ကို3စိတ်အောက်ကို3စိတ်ယူလိုက်မယ်နော်ယူပြီးပြီဆိုလို့ရှိရင်ဒီမှာထိုးမယ်ဒီလိုတော့ရမလားနော်အုံဝက်ကြလို့ဆိုလို့ရှိရင်ဒါကိုစားရင်လည်းစားထုတ်လိုက်လို့ရတယ်တကယ်လို့များကိုကအုံဝက်ကိုဘယ်ညာနှစ်ခုပဲယူမယ်ဆိုလို့ရှိရင်ဒါကိုလည်းစားထုတ်ဒါကိုလည်းစားထုတ်ဒီမှာတစ်ပုံဒီမှာတစ်ပုံဆိုတဲ့အခါကျတော့ဒီပေါ်မှာရှိနေတဲ့အုံဝက်လေးကအလဲချုပ်ရိုးလေးနဲ့ဖြစ်နေမှာပေါ့နော်မဟုတ်လို့ကိုကပုံမှန်ချုပ်သလိုဒီအပေါ်ကတော့အပြန့်အောက်ကချုပ်လေးနဲ့လို့၃ချောင်းလေးဆက်မယ်ဆိုလည်းမရဘူးလားနော်တော့ပေါ့တယ်နော်မဟုတ်လို့ရှိလို့ရှိရင်ကိုက၄ချောင်းဆက်ချင်တယ်ဆိုလည်းရကိုကိုသဘောကိုကြိုက်တယ်လို့ဆက်လို့ရတယ်နော်တခါတလေကြလို့ရှိရင်ကြအဲ့ဒီအုံဝက်ကလေးကိုမှဒီလိုအုံဝက်ကလေးပေါ့နော်ဒီလိုအုံကွက်ကလေးကိုမှဒီလိုဘဲညာနှစ်ခုပဲဆက်တာလည်းရှိတယ်။ကန့်လန့်ပြတ်မထည့်တော့ပဲနဲ့။နော်။အဲကြောင့်လို့ရှင်ဘာလို့လဲသူ့ကိုတိတ်ပိတ်သူ့ကိုတိတ်ပိတ်ဒီနှစ်ခုကိုပဲခွဲထုတ်မှာ။ဒါဆိုလို့ရှင်ဘဲညာနှစ်ခုနော်။သူ့ကိုတိတ်ပိတ်သူ့ကိုတိတ်ပိတ်ပြီးတော့ဒီနှစ်ခုခွဲထုတ်ရင်ဒီအလဲကောင်တက်တဲ့ချုပ်ရိုးရမလား။ဒါကိုလည်းညှက်ထုတ်တယ်။ဒါကိုလည်းညှက်ထုတ်ဒါကိုလည်းညှက်ထုတ်တယ်။ဒီဟာကိုပဲတိတ်ပိတ်မယ်ဆိုလို့ရှင်ကြာဒီမှာအပြန့်ဒီမှာတကွက်ဒီမှာတကွက်သဘောပေါက်လား။ကိုလိုသလိုပုံပေါ်လို့ရတယ်။နားလည်နော်။ဆိုလို့ရှင်ဒီပေါ်ကြလို့ရှင်ကြာမြစ်တော့ဒီကနေပြီးတော့တက်တဲ့ပဲဆွဲထုတ်လိုက်မယ်နော်ပြီးရင်ဒီဂျိုင်းပက်အချံကိုတနှစ်စိတ်ထိုးတယ်ဒီဘက်ကို6စိတ်ထိုးတယ်ရမလားနော်ဒီဘက်ကိုဘယ်လောက်လဲတနှစ်စိတ်ဒီဘက်ကို6စိတ်ရမယ်နော်ပြီးပြီဆိုလို့ရှိရင်အဲ့ဒီမြင်းလေးကိုကြာတော့ရင်ထိတ်နေရာကိုပဲသတ်ဆုံမှာလीနော်ဒါအောင်လဲဘာလုပ်မလဲရင်ထိတ်နေရာကိုပဲသတ်ဆုံမယ်နော်စုံပြီးတဲ့ခါကြာလို့ရှိရင်ပထမဆုံးအနေနဲ့ကတော့ဒီလိုပဲအရင်ချုပ်ပေါ့ဒီအပေါ်ကိုအပြန့်အောက်မှာ1 2လှူထားပြီးချုပ်မယ်လीနော်ဆိုလို့ရှိရင်ဒီမှာဒါတစ်ခု1 3ရမှာပေါ့3ခုเนาะဒါကိုဘာလုပ်မလဲတိတ်ပိတ်လိုက်မယ်နားလည်တော့ဒါညှက်ထုတ်ဒါညှက်ထုတ်เนาะဒါကိုလည်းညှက်ထုတ်မယ်သဘောပေါက်လားเนาะပြီးပြီဆိုလို့ရှင်ဒီနားလေးကဟာမှာဆိုလို့လေရှင်အောက်လေးကိုပို့သိမ့်ကျင်တယ်เนาะပို့သိမ့်ကျင်တယ်ဆိုတဲ့ခါကျတော့မိချစ်တို့ဒီကနေဒဲဆွဲထုတ်မှာရှင်အောက်မှာရမလားဘာလုပ်မလဲဒဲဆွဲထုတ်ရမယ်เนาะပြီးပြီဆိုလို့ရှင်ကြတော့မှာအောင်ကိုပိုကြည့်လိုက်တာတော့အကြလို့ရှင်နိုးကပိုပြီးအလုံးလေးတော့ဖြစ်မယ်ရမယ်နော်ဒါဆိုလို့ရှင်ဖယ်ပြီးဆိုတော့ဗာရမလဲ F1 เนาะဒီမှာ F2 เนาะပြီးဒီမှာလေး3စိတ်ပိတ်အောင်မယ်ဒီဘက်ဘီနာအောင်เนาะ3စိတ်ပိတ်မယ်3စိတ်မပိတ်ခင်မှာဒီမှာကြည့်ဒီကနေပြီးတော့ဆွဲတဲ့ခါကြလို့ရှင်ကိုလိုတို့ပုံဖော်ပြီးဆွဲတဲ့ခါကြရင်ပေါ့เนาะတခါတလေကြလို့ရှင်လိုကာကြီးပုံတန်းဆွဲရလဲရှင်တခါကြဒီအလုံးတိုင်းလာပြီးတော့မှလေဒီမှာဒီလိုအချိန်လေးဝင်လိုက်တာလည်းရှိတယ်သဘောပေါက်လားအကြလို့ရှင်ဒီမှာတော့ဘယ်လိုဖြစ်သွားမလဲဆိုတော့ဒီလိုလေးရယ်ဒီမှာအချိုင်လေးတက်တက်ရှိမယ်ဒီလိုလေးရရမလားဒါလေးရဒါမျိုးလေးပေါ့ရမလားအလိုလေးလည်းရှိတယ်အဲဆိုလို့ရှိရင်ဒီလိုလေးဒီလိုလေးလာလေနော်ဆိုရင်ဒီအဝိုင်းတိုင်းလာပြီးတော့မှဒီမှာဒီလိုလေးသွားလိုက်မယ်ဒါအောင်ညှက်ထုတ်ပေါ့ဒီမှာတစ်ပိုင်းရမယ်သွားပေါက်လားနော်ဒီတစ်ပိုင်းလေးကိုဆိုလို့ရှိရင်မိချို့ကဒီရင်နာဒီခါနာလေးမှာ3စိတ်ထက်စားပြေးသေးတယ်ဘယ်လောက်စားလဲ3စိတ်ရမလားနော်ဟုတ်ဆိုလို့ရှိရင်အော်ဆောနာမှာနောက်ချမ်းတော့မလို့ပြောဖို့မေးွာ
ဒီမှာဒါဘယ်လောက်စင်းမှာလဲ၄၆စိတ်เนาะဒီနာအထိလေเนาะခါကနေတဲ့ဆွဲတယ်เนาะတင်လို့သေးလားမလို့တော့ဘူးเนาะခါကနေဘာလုပ်မလဲတဲ့ဆွဲချတယ်เนาะဆွဲချပြီးပြီဆိုလို့ရှိရင်ဆိုတော့အနောက်ချမ်းတော့ဝင်လို့ပဲเนาะသူ့ကိုအောက်ကိုကြပါသားလို့မလဲခြွန်ပြီးတော့ဆက်မယ်เนาะခြွန်ပြီးတော့ဆက်မယ်သို့တော့တကယ်တမ်းအရှိယူတာဘယ်အထိပဲယူမှာလဲအောက်ကိုခါအောက်ကိုနှစ်နှစ်စိတ်ချပြီးတော့ပဲယူမှာရတယ်เนาะအနောက်ချမ်းတော့ဝင်တိုင်းမဲ့အကုန်တူတူเนาะကြလို့ရှင်တော့ဖြစ်သွားမလဲအပွင့်ဖြစ်သွားမယ်ရမယ်နော်ဒီရှိကိုကြလို့ရှင်ကြတော့ဒီလိုမျိုးစားချလိုက်ပေါ့ရမလားနော်တောက်မစားလဲရတယ်ဒီဥစ္စာဒီတိုင်းပဲသွားလိုက်တကယ်လို့များစားကျင်သေးတယ်ဆိုလို့ရှင်ဒီနားလေးထက်သေးကျင်သေးတယ်ဆိုလို့ရှင်သုံးစိတ်ကများနေမှာဆိုလို့လေနှစ်စိတ်လောက်လေးပဲစားထုတ်လိုက်မယ်ဒီမှာနှစ်စိတ်ရမလားနော်အဲ့နှစ်စိတ်ကိုဖယ်ချလိုက်မယ်လေဒီချိတ်ကိုဒါမျိုးနော်ဒီအောက်ကိုဒါမျိုးဒါပါအောင်မလားအပူသေးသွားမယ်ရမလားသူလည်းသူလည်းဆက်တဲ့ခါမှာနှစိတ်စားပြီးသားဖြစ်နေပြီเนาะအရန်ကြက်မှာဆိုလို့ရှင်မထည့်ကျင်လဲရတယ်တဘောဟိုကော့ဆက်ဆိုတာကတော့ပြောမယ်ဆိုခန္ဓာကိုယ်ခါကိုကြက်ပြီးတော့ကွက်တိပြန်အောင်ကိုလုံးပေါ်အောင်ချုပ်တဲ့ဟာမို့လို့ကြက်တာတော့ကြောက်စရာမလိုဘူးเนาะပြီးပြီဆိုလို့ရှင်ဒီမှာဒီကနေလာမယ်ဒီဈိုင်းနေရာကိုသွားမယ်ဒါမျိုးเนาะဘာလို့ဆိုတော့ဒီအနောက်ချမ်းမှာတော့ဟိုကသူကဒီနေရာကိုကွက်တိဆက်ထားတာမို့လို့တခါတလေကြာရင်အနောက်ချမ်းကိုဒီကို6စိတ်ချတာလို့တလက်မှချတာလို့ချတတ်တယ်နော်ဟိုဂျိုင်းတစ်တဲ့သူတွေအတွက်ဆိုလို့ရှင်လေဒီကော့ဆက်တအားချက်တဲ့ခါဂျိုင်းသားကြီးပေါ်နေမှာဆိုလို့ဒီအောက်ကို6စိတ်လောက်လေးဟာပြီးသူ့ကို room လေးပေးလိုက်တာပေါ့နေရာလေးပေးလိုက်တာပေါ့နော်နေရာပေးလိုက်တယ်ဆိုလို့ရှင်သူ့ကို6စိတ်ချခဲ့ရင်ဒီဘက်ကိုလည်း6စိတ်ချပါနော်အခုတော့အမကမလို့မချထားတဲ့ကြောင့်မလို့သူ့ကိုလည်းမချအောင်နော်တကယ်လို့မြန်အမဝါတဲ့သူတွေဂျိုင်းသားကြီးတဲ့သူတွေချုပ်ပေးမယ်ဆိုရင်6စိတ်ချရမှာပေါ့အဲ့ကြလို့ရှင်လို့ရှင်သူ့ကိုလည်းဘာလို့မလဲ6စိတ်ချမယ်မိချစ်တို့ရမလားနော်တော့ပေါ့တယ်နော်ပြီးပြီဆိုလို့ရှင်အဲ့နေရာကို3စိတ်စအောင်မယ်နော်ဒီမှာဟိုအောက်ကိုယူမဲ့နေရာအထိပဲအဲ့နားတွေပဲเนาะအဲ့ဒါလေးကို3စိတ်ဘယ်လောက်လဲ3စိတ်3ပါတော့အိနာကတ်နေမှာမဟုတ်အိနာဟာတယ်ရမလားအဲ့ဒါကိုလည်းညှက်ထုတ်เนาะတစ်ခါလေးမညှက်ချင်တော့တိတ်ကတ်ပေါ့เนาะညှက်ထုတ်ပြီးတဲ့ခါကျလို့ရှိရင်ဒီမှာနောက်ထပ် F ကတစ်ပိုင်းထပ်ပေါ်သွားမယ်ရမလားเนาะရမလားဆိုရင်ဒီအောင်တစ်ပိုင်းအမှယူမယ်ဆိုရင်ဒီမှာ1ဒီမှာ2ဒီမှာ3ဒီမှာ4အရှိတ်ကြိမ်းပဲဘယ်နှခုရမလဲ4ခုရမယ်เนาะဒီအလဲမှာတစ်ခုရှိမယ်ဒီနှခုကိုဖြတ်တဲ့နေရာမှာလဲကော်ချောင်းထည့်လို့ရတယ်ဒါမထည့်ကျင်လည်းမထည့်နဲ့အရန်နေရာကြက်နေမှာဆိုလို့ဒီတစ်ချောင်းနဲ့ဒီတစ်ချောင်းမထည့်ပေးရမယ်နော်အဲ့ဆိုလို့ရှိရင်အရှိတ်ကျမှာကော်ချောင်းနှစ်ချောင်းပြင်မယ်ဒီမှာဆက်ရနှစ်ခုရှိမယ်သဘောပေါက်လားရမယ်နော်အဲ့ပြန်အစဆုံးပြန်ဆွဲခဲ့ပြီးပြန်လာပြနော်